ညီမအခု Miss Art မြန်မာ2019ရဲ့ဝင်နာမိသားစုဖြစ်ပါတယ်ညီမအခု Philippines နိုင်ငံကိုသွားပြီးတော့သွားရှင်မြန်မာဖြစ်ပါတယ်ရှင်လောလောဆယ်ညီမအလိုconfidence ရအောင်တော့အရင်ကြိုးစားရတယ်ဟုတ်ဒီမှာလည်း confidence ရတယ်အားနဲ့ကိုယ့်ကိုထင်နေရှင်ဟုတ်အဲ့တော့ညီမအတက်နိုင်ဆုံးတော့ကြိုးစားတော့ပါရဲ့ရှင်ဆောင်းပါညီမပြိုင်မှုအစီအစဉ်မရှိဘူးညီမလေးတငယ်ချင်းတွေကလည်းပြိုင်ကြည့်ပါလားပြောတယ်ပြီးတော့အင်ကလည်းညီမကိုအဖက်ဖက်ကနေ1 1 cap ပတ်မိုးပေးရဲ့ရှင်အားကြောင့်ညီမဒီ miss ပြိုင်ပွဲကိုပြီးတော့ညီမလည်းဝါသနာပါတယ်ငငယ်လေးကလေးကအားညီမဒီ miss ပြိုင်ပွဲကိုဝင်ရရှိမှာမြင်ပါပါရှင်ဟုတ်30ရင်းနေရာစပြီးတော့သူတို့ကန်ဆာတွင်းပါမယ်ရှင်ပရီယာက26ရင်းနေပါ final က28ရင်းနေပါရှင်ဟုတ်အနိုင်ငံမှာအခုတော့30ရောကြော်ရှိပါရဲ့ရှင်ဟုတ်ဒီမှာ NC dress ကိုပေးတဲ့ no ပေးတဲ့ no တော့မှညီမလည်းမှန် C dress တွေနဲ့အကုန်လုံးပြင်ဆင်သွားပါရဲ့ရှင်ဟုတ်ညီမကတော့အတက်နိုင်ဆုံးညီမဘက်ကနေ perfect ဖြစ်အောင်လည်းအကုန်လုံးကြိုးစားသွားပါတယ်ညီမကတော့ crown တစ်ခုခုရတဲ့အထိရောညီမကအကုန်လုံးရအောင်တော့ကြိုးစားခဲ့မှာပါရှင်ဟုတ်ကဲ့ရှိရဲ့ရှင်ဟုတ် body snippet တွေရှိပါရဲ့ရှင်ဟုတ်အဲ့အရာညီမကိုလည်းဒီ body snippet တွေနဲ့အားပေးကြပါအောင်လို့ပြောချင်ပါတယ်ရှင်ဟုတ်ညီမ language ပါအောင်တော့ညီမအကောင်းဆုံးပြောင်းတော့ပြင်ဆင်ထားတယ်ဟုတ်ညီမအိမ်မှာလည်းအားနေတော့ညီမရဲ့ national director ဆရာကြီးနဲ့လည်းဟို speaking ပြောရဲအဲ့လိုမျိုးပြောပြတယ်ရှင်ဟုတ်ကဲ့ညီမမျိုးကအတွက်မြန်မာနိုင်ငံမှာထွက်တဲ့ကြောက်စိမ်းလေးတွေရဲ့ပြီးတော့မြန်မာနိုင်ငံမှာထွက်တဲ့ဟိုဘလိုလက်ကောက်ဟိုပကံမှာထွက်တဲ့လေလက်ကောက်လေးတွေယူနေတဲ့ပစ္စည်းလေးတွေပြင်ဆင်သွားရဲ့ရှင်ဟုတ်ကဲ့တဘာဝပဝင်းချင်းကိုထင်းထင်းကဝယ်ရှောင်းရမယ်ကဘာမြေကြီးကိုဒီထက်ပို့ပြီးတော့လာပါမယ်ပြီးတော့အခုညီမတို့တတော်ပြုံးသေးတွေပါရရှိရဲ့ရှင်ဟုတ်တတော်ပြုံးသေးတွေရောအဲ့လိုမျိုးလောက်ဆောင်သွားရမယ်ပြီးတော့အခု plastic တွေကအရန်ကိုဟိုပေးပတ်ဝင်ချင်းမှာညီမတို့ပဝင်ချင်းမှာအရန်ကိုဟိုဘယ်လိုပြောရမလဲဆိုတော့plastic ကတော်တော်များများစစ်ကမ်းမအမိုင်းလွတ်ပြစ်နေကြတာအဲ့ဒါကြောင့်ညီမတို့က plastic တွေကိုလည်းဒီထက်ပို့ပြီးတော့မသုံးမိအောင်အဲပြပြင်ဆင်သွားပါရှင်ဟုတ်သူတို့ကလူကတော့ miss ပြမဟုတ်ဘူးလေရိုးရိုးတာမဲ့လူဆိုတာလေတော်သူဝေဖန်မှုရောရှိမှာပဲညီမကတော့အဲ့ဝေဖန်မှုတွေကိုညီမရဲ့အာနေချက်တွေကိုပြင်ဆင်ပြီးရောသူတို့ပြောတဲ့အာနေချက်တွေကိုအကောင်ဆုံးပြင်ဆင်ပြီးရောညီမ perfect ဖြစ်အောင်လို့စူးစမ်းပါရှင်ဟုတ်ကဲ့